ကျွန်တော်ရဲ့မိတ်ဆွေများ၊ဗီလင်းမိပရိသတ်များ၊ခုနှစ်နှစ်သားသမီးများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ကျွန်တော်တို့ဗီလင်းဆရာကေဇော်ဟိန်းဖြစ်ပါတယ်ခင်ဗျာ။ဒီကနေ့ပြောပြခြင်းတဲ့အကြောင်းအရာတွေကတော့အားလုံးတက်ဖို့ဒီငွေကြေးလက်လာပါပဲပေါ့လေနော်။အဓိကတော့အဲလူတိုင်းလူတိုင်းမှာငွေကြေးလက်လာပါမရှုပ်တဲ့မရှားပါးစေဖို့လက်လာပါမပြတ်စေဖို့နော်။ဒီငွေကြေးပတ်စံနဲ့ပတ်သက်လာလို့ရှိရင်ကိုယ့်ဘဝမှာဒါစင်ရရှုတ်တဲ့ရင်မျက်နှာငယ်ရခြင်းမဖြစ်စေဖို့ပေါ့အဲဒါသတိရှိသတိလေးတစ်ခုရှိရမယ်ဒါနီလန်ကောင်းတွေကိုဖော်ပြပေးခြင်းလို့ပေါ့အများကြီးမဟုတ်ဘူးနော်အခုဖော်ပြပေးမှာရရလည်းမဟုတ်ဘူးကိုယ့်ရဲ့နေစတူကဒီတုံးဆွဲမှုတွေဘဝရဲ့နော်ဇဝင်နေတွေတုံးဆွဲမှုတွေမှာသတိလေးတစ်ခုရှိလိုက်တာ ਨੇ အစဉ်ပြေစင်မဲ့နေလို့ပဲယုံကြည်ထားပါအဲ့တော့မြည်သူမဆိုပေါ့လူတိုင်းကတော့နော်ဝေကြီးဟာတုံးဆွဲနေကြတာပါပဲနော်ဝေယူတုံးဆွဲနေကြတာပဲကိုကိစ္စပဲဖြစ်ဖြစ်မိသားစုရဲ့ဇာဝင်တွေအတွက်ပဲဖြစ်ဖြစ်အဲ့လိုဝေယူတုံးဆွဲတဲ့အခါမှာထားပါတော့နေ့စဉ်ဒီနေ့တနေ့တာဈေးသွားတော့မယ်ပေါ့နော်ကိုကဝေစရာလေးတွေရှိလို့ဈေးထွက်တော့မယ်ဆိုတော့ ਨੇ ပထမအဦးဆုံးကိုဝယ်လိုက်တဲ့ပစ္စည်းဟာအရာဝတ္ထုဟာအနိစ္စသဘောဆန်တဲ့အရာဝတ္ထုတွေမဖြစ်စေရဘူးအဲ့ဒါလေးကိုသတိရှိရမယ်နော်အဲ့တော့ဥပမာအဖြစ်ဒီလက်တော့တဲ့เนาะတ िश ူးစကူမျိုးတွေเนาะနော်မီးသွေးတို့ဟလာအမ်ဖနာတို့စသဖြင့်အားဖြင့်ပေါ့ကိုဒီနေညံ့တဲ့သဘောဆောင်တဲ့အရာဝတ္ထုတွေပေါ့အဲ့ဒါမျိုးတွေကိုအရင်မဝယ်ရဘူးเนาะဒါလေးကိုသတိရှိပါအဲ့တော့အစ်ထသဘောဆောင်တဲ့ကောင်းမြတ်တဲ့ပစ္စည်းလေးတွေကိုအရင်ဆုံးဦးဖျားဝယ်လိုက်ရင်အဲ့ဒီတုံးဆွဲမှုဟာကို့အတွက်ဒါလက်မပြတ်စေတဲ့တုံးဆွဲမှုဖြစ်စေမှာအမှန်ပဲဖြစ်ပါတယ်အဲ့တော့ဥပမာအဖြစ်ဒီဖျားတရားနဲ့ဆိုင်တဲ့ဘာသာရေးဆိုင်ရာပစ္စည်းလေးတွေဖျားပန်းတစ်မျိုးမျိုးပေါ့နော်အဲဖျားဆုံးကပ်ဖို့တတိလေးတစ်မျိုးမျိုးပေါ့ဖျောင်းတိုင်းပေါ့နော်နောက်အမွှေးနဲ့တာခိုးလျင်ဖြစ်တဲ့အမွှေးနဲ့တာလေးတွေပေါ့နော်အခုတက်နိုင်သလောက်ပါပဲမိသူမဆိုလဲလုပ်လို့ရတာပေါ့တက်နိုင်တက်နိုင်တယ်လို့ပေါ့နော်အဲဒီဆိုလဲအိမ်မှာဒီဖျားပန်းဆိုမပြတ်ဘူးနောက်တတိဆုံးတွေမပြတ်ဘူးဒါမျိုးတွေအဲ့တော့အဓိက main ကတော့ကိုယ့်ရဲ့နေ့စဉ်တုံးဆွဲမှုဝယ်ယူမှုတွေမှာအဋ္ဌသဘောဆောင်တဲ့ကောင်းမြတ်စေတဲ့နော်ဒီဒါနသဘောဖြစ်စေတဲ့အရာဝတ္ထုကိုအရင်ဆုံးဦးဖျားလေးကိုဝယ်ယူလိုက်ပါအဲ့ဒါလေးကိုဝယ်ယူတုံးဆွဲလိုက်ပါအဲ့အဲ့ဒီခါမှာလက်လာပါမပြတ်တော့ဘူးနော်ငွေကြီးနဲ့ပတ်သက်တဲ့ရှုပ်ရင်းချက်တွေမဖြစ်တော့ဘဲနဲ့ဒီကိုယ့်ရဲ့ငွေကြီးပစံလက်လာပါမပြတ်လက်ချင်းတုံးလီဝင်လေးပေါ့ဒီသဘောပါပဲနော်အဲ့တော့သူကအစ်ထသဘောဆောင်တာကိုအရင်ဆုံးသုံးရမယ်။နောက်တစ်ခုကတော့နှလုံးသားကံပီးရဆိုပြီးတော့ဟိုတုန်းကလည်းတစိမ့်တင်ပို့တယ်။အခုတတိလည်းကျွန်တော်တို့သုံးဆွဲနေသေးပဲ။အပမင်းတင်ခါလဲဒါကံပီးရပညာထဲမှာတင် जा ပြလိုက်တယ်မှာပါဘူးပါတဲ့အရာလေးပေါ့။ငွေကြေးလေးတွေကိုစတင်သုံးဆွဲတော့မယ်ဆိုတာနဲ့အဲတအုပ်ပဲဖြစ်ဖြစ်ပေါ့တရွယ်ပဲဖြစ်ဖြစ်ပေါ့နော်။အဲ့တော့ငွေကြေးလေးတွေကိုအမှားတော့ပါလိုက်ရတယ်နော်။ဒါကဘာတော့ကိမမဟုတ်ဘူးနော်။ဘယ်ပညာဘဲတွက်ကိန်းဘဲရရာမှမဟုတ်ဘူးဒါကသူ့အနေနဲ့သူတတ်တဘောပဲเนาะအဲ့တော့ဒီရာဝတ္ထုတိုင်းမှာတံပြန်တက်ရောက်မှုဆိုတာလေးရရှိတာဟုတ်เนาะဒါဒီနေရာမှာတစ်ခုပါပဲအဲ့တော့ငွေကြေးလေးတွေကိုသုံးတဲ့အခါမှာသူတို့ကဟိုကနှလုံးသားကနေပြီးတော့เนาะရှင်းမြတ်လို့ဆိုတာ ਨੇ ဒါစကားလေးပြောလိုက်ရတယ်เนาะတံပြန်တက်ရောက်မှုလေးတစ်ခုပေးလိုက်တဲ့သဘောပါအဲ့တော့ငွေကြေးလေးတွေမင်းတို့ကိုမစစ်လို့သုံးလိုက်တာမဟုတ်ပါဘူးအရင်စစ်တာပါမဖြစ်တာလို့ဒါခဏလေးຕົງໄລຍາມາວ່າງ້າໂອອຈາອີຄ່ວມມາຕົວວ່າແນ່ເນາະເອລູດີອໝາປາໄລຍາງ້າສີແມ່ນປ່ຽນລາແກ່ວ່າມິນໂນປ່ຽນລາແດ່ຄາມາແລ້ອພໍດີອປ້ອງຕິນດີວ່າອົກໄລອົກໄລຂໍແກ່ວ່າອພໍດີຂໍບີງ້າສີປ່ຽນລາແກ່ວ່າເອລູໝາປີໂດມາໝາໂລດີປາປີໂດມາຕົງຊ່ວຍຍາແດ່ຄະຍາເອີ້ອັມດັນທຸຊັ້ນນາໂອຕ່ວຍຍາລີແມ່ເນາະເອລູດີເລົ່າປີດາແນ່ດີນະເສັດລາວດີໂອລົ້ສອງປີດາແນ່ລັດລາວ່າມາປຽດລັດດໍລູດາຄວ້ຍနော်အဲ့တော့ဘယ်ဘာသာဝင်မစိုးပေါ့နော်လူတိုင်းလှုပ်ဆောင်နိုင်ပါတယ်ဘာသာမရွေးလူမျိုးမရွေးတုံးလို့ရတဲ့ကံပြားနီလေးဖြစ်ပါတယ်အားလုံးပဲအောင်မြင်အစဉ်ပြေလက်တွေရွှင်ကြပါစေ